တန်းပြည်ရဲ့နိုင်ငံရေးစီးပွားရေးနဲ့လူမှုယဉ်ကျေးမှုပြဿနာအရရကိုအခြေခံပေါ်ပေါက်ခဲ့တဲ့2020စက်တင်ဘာရွှေဝါရုံတန်ဃာတော်များရဲ့တပီလုံးအုံကြွဆန္ဒပြမှုပေါ်ထိုစဉ်ကအာဏာရစစ်အစိုးရရဲ့အကြမ်းဖက်ကင်တွဲနှိမ်နင်းခဲ့တဲ့ဖြစ်ရပ်တွေဟာဒီကနေ့အထိအသည့်အသည့်တစ်ခွဲပြည်သူတွေရင်ထဲရှိနေသေးပါစစ်အစိုးရတာဝန်ရှိသူတွေကဆန္ဒပြမှု30ရာတည်ဆုံးခဲ့တယ်လို့တရားဝင်သတင်းထုတ်ပြန်ခဲ့ပေမဲ့ပြည်တွင်းပြည်ပကလေးလာစစ်တမ်းကောက်နေတဲ့နိုင်ငံတကာအဖွဲ့အစည်းတွေကတော့အစိုးရဖော်ပြချက်တဲ့3ဆကျော်တည်ဆုံးခဲ့တယ်လို့ဆိုခဲ့ပါတယ်2019ရဲ့နေ့ကလုံခြုံရေးတပ်တွေရဲ့ပြစ်ခတ်နေနေတဲ့ကြားကပဲဆန္ဒပြလူလူတွေကြားမကြောက်မရွံ့သတင်းယူနေသူအသက်50အရွယ်နိုင်ငံသားသတင်းတော်တယောက်လည်းရှိပါတယ်သူကတော့ဂျပန်နိုင်ငံ APF သတင်းဌာနကဒါရီတော့ကန်ဂျီနာဂာအီပဲဖြစ်ပါတယ်ပြည်တွင်းကဘာမာ VJ အဖွဲ့ဗီဒီယိုသတင်းမှတ်တမ်းယူနေသူတွေရဲ့ကင်မရာရိုက်ချက်ထဲမှာလုံခြုံရေးတပ်သားတဦးရဲ့အနီးကပ်ဖြစ်ခဲ့မှုကြောင့်တည်ဆုံးသွားတဲ့အဆိုပါသတင်းတော့ရဲ့နောက်ဆုံးပုံရိပ်ဟာနိုင်ငံတကာသတင်းမီဒီယာတွေကြားပြန့်နှံ့သွားခဲ့ပါတယ်ဂျပန်နိုင်ငံတိုကျိုအခြေစိုက် APF သတင်းဌာနရုံးကနေမှာပိုင်ရှင်မဲ့စပွဲတလုံးဟာဒီကနေ့အထိရှိနေတော့ပါတရင်တော့နာဂာအီတက်ချီထင်ရှားရှိနေစဉ်ကအတိုင်းပုံစံမပြတ်တွေ့ရမှာပါ APF တရင်ထဏာအကြီးကဥက္ကဋ္ဌမစ္စတာတိုရူယာမာဂျီဟာနာဂာအီနဲ့လို့ပေါ်ကိုင်မဲ့တရားဖြစ်တယ်လို့နာဂာအီလှုပ်ချခံရပြီးတဲ့နောက်ယမဘီကိုဂျပန်အစိုးရနဲ့သူ့ရဲ့မိသားစုကိုစားရောမိမိတို့တရင်ထဏာရဲ့တာဝန်ရှိသူတယောက်အနေနဲ့ရောမြန်မာအနာပိုင်တွေရဲ့ခွင့်ပြုချက်နဲ့တွားခဲ့သူဖြစ်ပါတယ်။တရင်တော့နာဂာအီတည်ဆုံမှုနဲ့ပတ်သက်ပြီးသူ့အပေါ်မြန်မာအနာပိုင်တွေရဲ့တုံ့ပြန်ပြောဆိုမှုနဲ့ပတ်သက်ပြီးအခုလိုရှင်းပြပါတယ်။彼らが一貫して言ってるのはそれは狙い撃ちじゃないと。アクシデントなんだと。事件は。意図はアクシデント。まあそうやがろ。だはもとさむと言うとあウェイがね匹敵言地産地まんげだと言うばれ。だいめ自分ね追送げれမူရင်းဆရာဝန်မှတ်တမ်းမှာတော့ကြည်စံဟာတမီတာအကွာဝေးကနေထိမှန်တဲ့ဒဏ်ရာလို့ဆိုပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းအနိကပြစ်ခတ်မှုကြောင့်တည်ဆုံးရတယ်ဆိုတာဗီဒီယိုမှတ်တမ်းထဲမှာမျက်မြင်တွေ့နေရတာပါပဲလို့ APF ဗရင်ဌာနအကြီးအကဲမစ္စတာယာမာဂျီကပြောပြပါတယ်ပြီးတော့နာဂာယီရိုက်ကူးမှတ်တမ်းတင်ခဲ့တဲ့ဗီဒီယိုကင်မရာနဲ့အခုချိန်အထိပြန်လွှဲပြောင်းမပေးသေးဘူးလို့သူကဆိုပါတယ်အဲ့ဒီဗီဒီယိုဟာလောက်ချန်ထားတဲ့အခွေဖြစ်တယ်လို့လည်းမြန်မာအနာပိုင်တွေကသူ့ကိုပြောပြတဲ့အကြောင်းသူကဆက်ပြီးရှင်းပြပါတယ် It's a fake movie, you know, not a real movie. They said military regimes. Till now, the Japanese government, you know, the support to the Burmese military regimes. ဂျပန်နိုင်ငံဟာမြန်မာနိုင်ငံပေါ်လုံခဲ့တဲ့250ကျော်ကစားလို့လူသားချင်းစာနာတဲ့အထောက်အပံ့တွေဇိုက်မမပေးခဲ့တဲ့နိုင်ငံဖြစ်ပါတယ်နှစ်စဉ်ဂျပန်ရန်ငွေတန်30လောက်ထောက်ပံ့ခဲ့ပါတယ်2001ခုနှစ်တနှစ်ထဲမှာပဲဂျပန်ရန်ငွေတန်100အထိကူညီခဲ့ပြီးဂျပန်နိုင်ငံကကုမ္ပဏီပေါင်း84ခုကဂျပန်နိုင်ငံသား600ကျော်မြန်မာပြည်မှာရင်းနှီးမြှုပ်နှံလုပ်ကိုင်နေခဲ့ပါတယ်တနည်းတော့နိုင်ငံကြီးဖြစ်ရကြောင့်ဂျပန်ဆူရတဲ့မြန်မာဆက်ဆံရေးအိဆက်သွားခဲ့သလိုပုံမှန်ထောက်ပံ့ငွေတွေလည်းအဲ့ဒီကာလကရပ်ဆဲခဲ့ပါတယ်နိုင်ငံကြီးတည်ဆုံမှုအတွက်ကျန်ရတဲ့မိသားစုနဲ့ဂျပန်ပြည်သူတွေဖို့ဝမ်းနည်းချီးကျွမ်းမှုတွေကတော့ရပ်တန့်မသွားနိုင်ပါဘူးဂျပန်နိုင်ငံမှာနေထိုင်တဲ့မြန်မာဒီမိုကရေစီရေလှှားသူကိုကိုအောင်ကတရင်တော်နာဂာအီးရဲ့မြန်မာပြည်သူတွေပေါ်ထားရှိတဲ့စေနာနဲ့ယက်တီချက်ကိုလည်းအခုလိုရှင်းပြပါတယ်သူအလုလုခဲ့စဉ်အချိန်တုန်းကဒီနေရာမှာသူထိုင်ပြီးတော့အလုလုခဲ့တယ်ပေါ့လေဒါဆိုလို့ရှိရင်သူ့ရဲ့တပ်ပုံနောက်တစ်ခါသူတွားရောက်ခဲ့တဲ့တော်ဝင်ယူခဲ့တဲ့အလုပ်လုပ်ခဲ့တဲ့နိုင်ငံတွေရဲ့ဒေသဆိုင်ရာရိုးရအဝတ်အစားတွေဝတ်ထားပြီးတော့သူရိုက်ထားတဲ့ဟာလေးဖြစ်တယ်။ဒါလေးတွေကတော့အဲသူ့ကိုကျွန်တော်တို့ဒီဂျပန်ရိုးရဒုံနန်းစင်လာအရာသူ့ကိုအမှတ်တရအနေနဲ့သတိရတဲ့အတွက်အမြဲတမ်းသူ့အတွက်ကိုဒါလေးတွေကလုပ်ပေးထားတာဖြစ်ပါတယ်ဒီ ABF ရုံးကနေပေါ့လေ။နောက်တစ်ခါဒီမှာဆိုလို့ရှိရင်ဒါမစ္စတာနာဂါအီဆန်ရဲ့အာတပ်ပုံအချို့ကတ်ထားတာဖြစ်တယ်နောက်တစ်ခါဒီနေရာလေးရဆိုလို့ရှိရင်သူအမြဲတမ်း
ထိုင်ပြီးတော့ရုံးမှာရှိနေစဉ်အချိန်မှာသူထိုင်ပြီးတော့တာဝန်ယူခဲ့တဲ့နေရာလေးဖြစ်တယ်ဒီချက်ကင်းအင်ဂျာဆိုလို့ရှိရင်လေသူမကွယ်လွန်စဉ်ကအနှွေးတယ်ပေါ့နော်ဒါကိုသူအများဖြင့်အသုံးပြုဝတ်ဆင်ခဲ့တဲ့သူ့ရဲ့ဒါဝစားလေးဖြစ်ပါတယ်ဒါကိုဒီ ဒီယောမှာရှိစဉ်ကဟလာသူပြောခဲ့တဲ့စကားတခုရှိပါတယ်ညီစိနိုင်ငံမှာမဆိုအာနာရှင်နေအုပ်စိုးတဲ့နိုင်ငံတွေမှာအဖိနှိတ်ခံပြည်သူတွေရဲ့ဘဝအာနာရှင်နေရဲ့ဖိနှိတ်မှုကြောင့်ဆင်းရဲဒွင်းဒုက္ခနဲ့နေတဲ့ပြည်သူတွေရဲ့ဘဝကိုတင်ပြလိုတယ်ကဘာသူကဘာသားတွေကိုသိစေလိုတဲ့ဆန္ဒသူ့မှာအမြဲတမ်းရှိပါတယ်ရှိွားရောင်တန်ကားလိုရှာမှုပါအခုဆိုရင်ခုနှစ်နှစ်တိုင်ရပါပြီမြန်
Thank you.